ခုနှစ်ပထမနှစ်ဝက်အတွင်းအိုဂူရာယူနာရဲ့လှုပ်ရှားမှုတွေရပ်နားသွားခြင်းနဲ့အတူယင်းနီးပြီးသားမင်းသမီးတွေရဲ့အနားယူကြောင်းကြေညာချက်တွေအမျိုးမျိုးသောအဖြစ်အပျက်တွေနဲ့မတော်တဆမှုတွေကကျွန်တော်တို့ကိုနှမျောတသက်ဖြစ်စေခဲ့ပေမဲ့ဒီတစ်ပတ်မှာလည်းလက်ရှိလှုပ်ရှားနေစေမင်းသမီးတွေစီကနေစကားသစ်အမြောက်များထွက်ရှိလာခဲ့တာကြောင့်စစ်တလင်းပြင်လိုသတင်းပတ်တစ်ခုလိုတောင်ခန်းစားရစေပါတယ်ကဲအခုပဲစတင်လိုက်ကြရအောင်တင်းမော့ပြက်ပြီးအသက်ရှင်ကျန်ရစ်သူအမျိုးသားတဦးမျောပါလာတဲ့ဒီနေရာလေးကတော့လူသူကင်းမဲ့နေတဲ့ကျွန်းတကျွန်းပါဒီမှာနေထိုင်တဲ့ညီမ၃ယောက်ကသူ့ကိုတွေ့ရှိသွားချိန်မှာတော့ဇလန်းစတင်ပါတော့တယ်အဲ့ဒီညီမ၃ယောက်ကအခြေခံအားဖြင့်စာမတက်ကြသလိုလူခန္ဓာကိုယ်အကြောင်းပြောရရင်အမျိုးသားနဲ့အမျိုးသမီးတို့ရဲ့မတူညီတဲ့ခန္ဓာကိုယ်ဖွဲ့စည်းပုံတွေကိုလုံးဝကိုနားမလည်ကြပါဘူးသူတို့ကိုတင်ပေးမဲ့သူမရှိတဲ့ကနဦးလူသားတွေလိုမျိုးစက်အိမ်တီထားတာကြောင့်ကြည့်ရတာအနေငယ်ကြက်တိထစရာကောင်းပေမဲ့ပါစာရာကိုခဏတစ်ဖြုတ်ဖြည့်ရှင်းပြီးတာနဲ့လူခန္ဓာကိုယ်ရဲ့လှုပ်ဝက်ချက်တွေနဲ့ပတ်သက်ပြီးတင်ယူလေ့လာလို့တဲ့တည်ကျင်စိတ်ပြင်းပြမှုတိုက်ပွဲတွေချက်ချင်းပဲစက်တိုက်ဖြစ်ပေါ်လာပါတော့တယ်အပြုံးအယက်ကင်းမဲ့နေတဲ့မင်းသမီးတွေရဲ့မျက်နှာအမူအရာတွေနဲ့တိုက်ပွဲတွေကကြည့်ရှုရမယ့်အဓိကအချက်တွေထဲကတစ်ခုဖြစ်ပြီးရိုးအီနေပြီဖြစ်တဲ့ဟာရန်အမျိုးအစားတွေရဲ့ပြင်းရည်ညီးငွေ့ွယ်ကောင်းမှုကိုအတော်လေးပျောက်ကင်းသွားစေမဲ့ဇကားတစ်တစ်ခုလို့ထင်ရပါတယ်စီဇန်2ကိုတောင်မျှော်လင့်ရလောက်အောင်တက်ရက်တဲ့ဇလန်းဖွဲ့စည်းမှုလေးပဲဖြတ်ပါတယ်နောက်ထပ်ဇကားကတော့ဖူကူတာယူအားရဲ့အပြည့်အဝ NDR ရက်ဇကားတစ်ပဲဖြစ်ပါတယ်တနေ့မှာတော့အစင်းနှိမ့်တဲ့လုပ်ငန်းခွင်အထက်လူကြီးကအခြားဝန်ထမ်းတဦးရဲ့ဆေးဆက်ထားသူဖြစ်တဲ့ UR ကိုအထူးဆေးတိုက်ကျွေးပြီးတိုက်ပွဲတစ်ခုနဲ့လမ်းဆက်ဖောက်ခဲ့တယ်လို့နောက်ထပ်တိုက်ပွဲတွေအတွက်ပါအာမခံချက်ရယူသွားခဲ့ပါတယ်ဒါကတော့ UR တယောက်အီကူကစိတ်ကူးကံပါတဲ့ကိုတဖြည်းဖြည်းကျဆင်းသွားတဲ့ဇလန်းပဲဖြစ်ပါတယ်ဖူကူတာ UR ရဲ့ဝစ်စုံပြည့်အမြင်အာရုံဆွဲဆောင်မှုတွေကအလွန်ကိုစိတ်ဝင်စားစရာကောင်းနေချိန်မှာရှည်လျားတဲ့တိုက်ပွဲတွေထက်ရေချိုးခန်းတဲ့စပွဲပေါ်ကတိုးတောင်းတဲ့တိုက်ပွဲတွေကပိုပြီးတက်ရောက်မှုရှိခဲ့တဲလို့ဆိုရမှာပါစက်သိမ်းပိုင်းမှာကတဲ့အောက်ကဆစ်ဆက်ထားသူကိုတွေ့ရတဲ့မြင်ကွင်းကတော့ဖြစ်နိုင်ခြင်းနဲ့ပါပြီးနှမျောစရာကောင်းတဲ့တယောစာတစ်ပုဒ်လိုပါပဲအဲ့ဒီနောက်မှာတော့ဆာဆူကီနာအိုရဲ့စကားတစ်လာပါမဲ့ကလပ်ဖွဲ့ဝင်တွေနဲ့အတူလေ့ကျင့်ရေးစခန်းမှာပါဝင်လာတဲ့မန်နေဂျာတယောက်တနေ့လုံးလက်ဆင့်ကမ်းတိုက်ပွဲတွေဆင်နွှဲရတဲ့ဇလံဖြစ်ပါတယ်စက်အိမ်တိဆောက်မှုကိုယ်တိုင်ကအဖွဲ့ဝင်တွေကိုဝန်ဆောင်မှုပေးခြင်းသို့မဟုတ်သူတို့ရဲ့ရုပ်ပိုင်းဆိုင်ရာအခြေအနေကိုစီမံခန့်ခွဲပေးခြင်းဆိုတဲ့ခိုင်လုံတဲ့အကြောင်းပြချက်ကိုချထားပေးတာကြောင့်တဘာဝကြကြစက်တိုက်ဖြစ်ပေါ်နေတဲ့ပြင်းထန်တဲ့အမျိုးအစားတွေထဲကတစ်ခုဖြစ်လာပါတယ်ဒီရက်ပိုင်းအတွင်းမှာရေပန်းစားမှုအမြင့်ဆုံးရောက်နေတဲ့ဆာဆူကီနာအိုရဲ့ယူနီဖောင်းနဲ့ဘောင်းဘီတိုတိုနဲ့အမြင့်အာရုံဆွဲဆောင်မှုတွေကိုဇက်ဝင်ကန်းတိုင်းမှာထောင်ပေါင်းစုံကနေမြင်တွေ့ရမှာဖြစ်ပြီးအသားပြည့်ပြည့်ပါဖောင်းဖောင်းလေးတွေကိုသဘောကျတတ်သူတွေရဲ့အာရုံကိုအပြည့်အဝဆွဲဆောင်နိုင်စွမ်းရှိတဲ့ဇကားတစ်တစ်ခုလို့မြင်ရပါတယ်နောက်ထပ်ကတော့အီရှီကာဝါမီအိုရဲ့ဇကားတစ်ပါအခုချိန်ထိရှေ့ကိုပဲကြည့်ပြီးပြေးလာခဲ့တဲ့မီအိုကိုပြန်လည်သုံးသပ်ထားတဲ့အကြောင်းအရာကိုအခြေခံထားတဲ့ဇကားဖြစ်ပါတယ်အပြေအဝဖွင့်ချထားတာမျိုးမဟုတ်ပဲအရသာခံစမ်းသက်ကြည့်ုံအဆင့်လောက်ဖွဲ့စည်းထားတာပါတကယ်တော့မင်းသမီးကဘလောက်ပဲလှလှဒါကလူတဦးချင်းစီရဲ့အကြိုက်ပေါ်မူတည်ပြီးကွဲပြားနိုင်တဲ့အပိုင်းဖြစ်ပါတယ်ဒါပေမဲ့ဝါရင်အဆင့်ကိုရောက်ရှိနေပြီဖြစ်တဲ့မီအိုရဲ့မစုံမနစ်စူးစမ်းအားထုတ်မှုအပြည့်ပါတဲ့တရုတ်ဆောင်ချက်တွေနဲ့အစစ်ပိုင်းလိုက်လှုပ်ရှားမှုတွေကိုလွယ်ကူစေတဲ့တင့်လျော်တဲ့ဝတ်စုံတွေကကိုယ်ပိုင်ကြိုက်မတူညီမှုကြောင့်ဖြစ်ပေါ်လာနိုင်တဲ့ညှင်းဆန်ခြင်းစိတ်တွေကိုအနည်းငယ်တော့ဖယ်ရှားပေးနိုင်လိမ့်မယ်ထင်ပါတယ်။ဘာပဲဖြစ်ဖြစ်အနာဂတ်မှာပိုပြီးကြည်ကြည်ပြန့်ပြန့်လှုပ်ဆောင်လာနိုင်ဖို့မျှော်လင့်ချက်တွေတိုးလာစေတဲ့စကားတစ်လေးပဲဖြစ်ပါတယ်။ဒီတစ်ခါတော့ဂျင်ကူဂျီနာအိုရဲ့စကားတစ်ဖြစ်ပါတယ်။ဒါကတော့ဖန်ဆာမှာနံပါတ်1နေရာချိတ်ခဲ့တဲ့ like အရှင်စကားဖြစ်ပြီးအချိန်ပိုင်းလှုပ်ရှားနေတဲ့နာအိုတယောက်တနားရီလှုပ်အားခမြင့်မြင့်မာမာပေးတဲ့တရုတ်စားတောက်ဆိုင်မှာအလုပ်လုပ်ရင်းဖြစ်ပေါ်လာတဲ့ဇလံဖြစ်ပါတယ်။လစာကောင်းကောင်းပေးတဲ့မန်နေဂျာရဲ့မကောင်းတဲ့ရည်ရွယ်ချက်တွေကိုသူမကြာခင်မှာပဲသိရှိသွားပေမဲ့သူမရဲ့ဘဏ်အကောင့်ထဲကိုတိုက်ရိုက်ဝင်လာတဲ့ငွေသားတွေကြောင့်ညှင်းဆန်နိုင်ခြင်းမရှိဘဲခံလိုက်ရပါတော့တယ်အချို့နေရာတွေမှာနားကြီးကျယ်မှုကိုခံစားရနိုင်တယ်လို့နာအိုရဲ့အပြည့်အဝရုပ်ပိုင်းဆိုင်ရာတိုက်ပွဲတွေနဲ့ဝါရင်ကောင်းပွိုင်မလေးရဲ့အမြင်အာရုံဆွဲဆောင်မှုတွေကဒီဇကားတစ်မှာတင့်ကိုအထွတ်ထိပ်ရောက်တဲ့အခိုက်အတန့်စီခေါ်ဆောင်သွားနိုင်ပါတယ်ဒါကတော့အလွတ်တက်လောက်ကင်နေတဲ့အိုတိုနာရှီဆူဇူကကောလိပ်ကျောင်းသူဘဝမှာချစ်သူကောင်လေးကိုချစ်မြတ်နိုးတဲ့မိန်းကလေးနေရာကနေပါဝင်တရုပ်ဆောင်ထားပြီးညင်သာတဲ့တိုက်ပွဲတွေကိုပြသထားတဲ့ဇကားတစ်ဖြစ်ပါတယ် S1 မှာသူမရဲ့ကြမ်းတမ်းတဲ့လှုပ်ရှားမှုတွေကိုထည့်တွက်ကြည့်ရင်ဒီလိုရှည်လျားတဲ့ဇလန်တွဲမျိုးကအနှဲငယ်စိမ့်နေနိုင်ပါတယ်ဒါပေမဲ့တင်ကြီးဖြစ်ခဲ့ရင်ကြည့်ရှုရမယ့်အဓိကအချက်တစ်ခုကတော့ဒီကားရဲ့ဒရိုက်တာပါပဲငယ်ရွယ်စဉ်မှာ host ကလပ်တွေမှာနစ်မွန်းခဲ့ပြီးအရွယ်ရောက်ပြီးသူတွေအတွက်ဖြောဖြည့်ရေးလုပ်ငန်းမျိုးမှာလှည့်လည်သွားလာကသူမကိုယ်တိုင်ပြောစကားအရကြမ်းကြမ်းတမ်းတမ်းနေထိုင်ခဲ့တဲ့သူမဟာသူမရဲ့အတိတ်ကိုသူမရဲ့အစောပိုင်းစကားတွေမှာထည့်သွင်းပုံဖော်ခဲ့ပြီးကန့်သက်ချက်ရှိတဲ့သဘောထားတွေကိုပြသခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့သူမဟာအုပ်စုဖွဲ့လိုမျိုးပြင်းထန်တဲ့တိုက်ခိုက်ရေးအမျိုးအစားတွေကိုစမ်းသပ်ရိုက်ကူးခဲ့ပြီးမကြသေးမီကတော့နေ့စဉ်ဘဝမှာအဓိကဖြစ်ပေါ်လေရှိတဲ့လက်တွေ့ကျတဲ့တိုက်ပွဲတွေကိုထုတ်လုပ်လာခဲ့ပါတယ်။ဆိုဖာပေါ်ကတိုက်ပွဲတွေအများပြပါဝင်တဲ့ဒီဇကားတစ်ကအဲ့ဒါကိုအတိအကျပြသနေပါတယ်။ဒီဒေတာခန့်အငှားအခန်းလေးကတော့ဖောက်တယ်လုံးဝနှီးပါမရှိတဲ့လုပ်ငန်းတစ်ခုဖြစ်ပြီးအလုပ်လုပ်နေတဲ့ဝန်ထမ်းတွေတောင်ထွက်ပြေးရလောက်တဲ့အထိစီမံခန့်ခွဲမှုအခက်အခဲတွေနဲ့ရင်ဆိုင်နေရတာပါဒါပေမဲ့ဒီနေ့မှာတော့ထူးဆန်းတဲ့ဖောက်တယ်တယောက်ရဲ့ညှဉ်းညူမှုတွေကိုဂရုတစိုက်ကိုင်းတွေဖြည့်ရှင်းပေးတဲ့ဝန်ဆောင်မှုအကြောင်းကောလာဟာလာထွက်ပေါ်လာခဲ့ပြီးလူတွေတယောက်ပြီးတယောက်လာရောက်ကြရာကနေနောက်ဆုံးမှာတော့သူမဟာအလွန်အောင်မြင်တဲ့လုပ်ငန်းတစ်ခုရဲ့ပိုင်ရှင်မလေးဖြစ်လာပါတော့တယ်စင်ဆက်မပြတ်ဂရုစိုက်ပြုပြင်မှုတွေကြောင့်ဒီနှစ်ထဲမှာပိုပြီးလှပလာတဲ့မိုင်ယိုဟာရုပ်ဆိုးဝဖြိုးတဲ့အမျိုးသားတွေနဲ့တိုက်ပွဲဝင်ရမှာပါအမြင်အာရုံဆွဲဆောင်မှုအပိုင်းမှာရေပူရအဖြစ်ခန္ဓာကြီးကျယ်လာပြီးကျင်းမြောင်းတဲ့အငှားခန်းလေးတွေကစသိမ်းပိုင်းအုပ်စုဖွဲ့တိုက်ပွဲနဲ့စက်တိုက်ဖြစ်ပေါ်နေတဲ့နောက်ကျောဘက်ကတိုက်ခိုက်မှုမြင်ကွင်းတွေကသူမရဲ့ရှင်းနှစ်တာအတွင်းပိုင်းစွမ်းရည်တွေကိုအပြည့်အဝခံစားရစေမဲ့စကားတစ်ဖြစ်လာစေပါတယ်
အဲ့ဒီနောက်မှာတော့နာဆူအီရိုဟာရဲ့စကားတစ်ပါအကြောင်းကိုငွေမြောက်များလှူဒန်းထားတဲ့နိုင်ငံရေးသမားတဦးရဲ့သားတိုဂျိုဟာကျောင်းအုပ်ကြီးတောင်မစင်မချင်းမထီရဲတဲ့တရှိမှုတစ်ခုဖြစ်ပေမဲ့နောက်ဆုံးမှာတော့အဲ့ဒီမောက်မာမှုကိုတီးမခံနိုင်တော့တဲ့အီရိုဟာဆီယာမကသူ့ကိုစူပူချိန်မောင်းလိုက်ပါတယ်ဒါကိုတုံ့ပြန်တဲ့အနေနဲ့တိုဂျိုကနောက်နေ့မှာနောက်လိုက်တစ်ယောက်ကတဆင့်တီးတန့်ထည့်ထားတဲ့အစားအသောက်ကိုပြင်ဆင်ထားခဲ့ပြီးအီရိုဟာကအရသာရှိတစ်ယောက်တည်းစားသုံးလိုက်ပါတယ်အဲ့ဒီနောက်မှာတော့အီရိုဟာကိုနေရာအမျှဘုံမျိုးမှာနောက်ပြောင်တဲ့တိုက်ပွဲတွေဆင်နွှဲတဲ့ဇလန်းဖွဲ့စည်းမှုပါပဲအသေးအကျေအမိုက်စားအခန်းတစ်ခုကိုရွေးချယ်ရမယ်ဆိုရင်တော့အစပိုင်းမှာပါဝင်တဲ့နောက်ကျောဘက်တိုက်ခိုက်မှုမြင်ကွင်းပါပဲအကောင်းဆုံးတွေ့ရသူဆလန်ဒါတွေတဲကတယောက်အနေနဲ့သူမရဲ့တင်ပါလိုင်းအတွက်အမြင့်မားဆုံးအကဲဖြတ်ခံရတဲ့သူမရဲ့အမြင့်အာရုံဆွဲဆောင်မှုတွေကိုရှူတောင်ပေါင်းစုံကနေပြသထားတဲ့လွှမ်းမိုးမှုရှိတဲ့မြင်ကွင်းတစ်ခုပါသူမရဲ့အသက်အရွယ်ရရင့်ကျက်တဲ့အမျိုးသမီးမချူအားလေဘယ်ကိုကူးပြောင်းသွားနိုင်ပေမဲ့သူမကအားလုံးကိုညှင်းဆန်ခဲ့ပြီးအတက်ကတ်မှာပဲဆက်ရှိနေတယ်လို့သိရပါတယ်နောက်ထပ်ကတော့မာရိုအီရှီရီအားရဲ့စကားတစ်ပါဒါကတော့သူမရဲ့ပြည့်ဖြိုးတဲ့ခြေကပ်ကိုအဓိကထားရိုက်ကူးထားတဲ့ပုံမှန်စကားတကားဖြစ်ပြီးလူပြိုလူလွတ်အထာပေးတတ်တဲ့မိန်းကလေးတစ်ယောက်ကအိမ်ပြောင်းရွှေ့ရေးကုမ္ပဏီကဝန်ထမ်းတွေနဲ့ပါတီပေးတဲ့ဇလံဖြစ်ပါတယ်ရီအားကချစ်စရာကောင်းပြီးတာမန်မိန်းကလေးတစ်ယောက်ရဲ့ခံစားချက်မျိုးကိုပေးစွမ်းနိုင်ပေမဲ့သူမရဲ့မတက်ရက်နေတဲ့ပုံတွေကသူမကိုဘလို့အသုံးပြုမလဲဆိုတာကြိုတင်သတ်မှတ်ထားပြီးသားဖြစ်တဲ့အမြင်အာရုံမျိုးကိုပြသနေပါတယ်ဒါပေမဲ့အခုခါမှာတော့သူမရဲ့တရုတ်ဆောင်ချက်တွေကအတော်လေးတိုးတက်လာပြီးဖြစ်တာကြောင့်ဘာမှမတွေးပဲကြည့်ရှုဖို့တင့်လျော်တဲ့စကားတစ်ခုဖြစ်လာပါတယ်အဲ့ဒီနောက်မှာတော့ဟီဘီကီယန်ရဲ့စကားတစ်ပါထူးခြားတဲ့အချင်းတစ်ခုရှိတဲ့မျက်မှန်တက်အမျိုးသမီးဝန်ထမ်းဟီဘီကီအကြောင်းဖြစ်ပြီးဒါကိုရိပ်မိသွားတဲ့အမျိုးသားဝန်ထမ်းတစ်ယောက်ရဲ့ကစားစရာအယုတ်လေးဖြစ်လာတဲ့ဇလန်းပါမျက်မှန်ချွတ်လိုက်တဲ့အခါယူသွတ်နေတဲ့မိန်းမတစ်ယောက်လိုပြောင်းလဲသွားတဲ့မင်းသမီးရဲ့တရုတ်ဆောင်ချက်ကကြည်ရကျိုးနှက်ပါတယ်အထူးသဖြင့်ဒီဇကားရဲ့အဓိကအကြောင်းအရာဖြစ်တဲ့အဆုံးသက် finish ကိုရှူတောက်အမျိုးမျိုးကနေပြသထားတာကြောင့်နောက်ပိုင်းထွက်လာမဲ့စင်စာမပါမိုစစ်ဖရီဘာရှင်ကိုမျောလင်းကျင်စရာဖြစ်စေပါတယ်ဝစ်စုံပြည့်နဲ့အလွန်လိုက်ဖက်တဲ့ဟီဘီကီယန်ရဲ့စကားတစ်ပဲဖြစ်ပါတယ်နောက်ထပ်ဇကားကတော့ကျွန်တော်တို့မတွေ့ရတာအတော်ကြာပြီဖြစ်တဲ့ဆီယာမဆန်နိုမီယာစူပါကီပါကျောင်းတွင်းအကြမ်းဖက်မှုကျူးလွန်ခဲ့တဲ့ကျောင်းသားတအူးကိုစစ်မှန်တဲ့ပညာရေးကျမ်းတမ်းတဲ့အဆုံးအမပေးရင်းစူပါကီကသူ့ကိုလက်ပါခဲ့မိပေမဲ့ကံမကောင်းစွာနဲ့ပဲသူ့အဖေကဒေတာခံဩဇာတိတ်ကမရှိသူနိုင်ငံရေးသမားတအူးဖြစ်နေခဲ့ပါတယ်နောက်ဆုံးမှာတော့ထင်သာမြင်သာရှိတဲ့စက်ကြောင်းအတိုင်းစူပါကီရဲ့ဂုဏ်တိတ်ခါကျဆင်းစေတဲ့တိုက်ပွဲတွေဆက်တိုက်ဖြစ်ပေါ်လာပေမဲ့အရသာကတော့အရင်တုန်းကလိုမဟုတ်တော့ဘူးလို့အနှဲငယ်ခံစားရပါတယ်ဒါပေမဲ့လည်းသူမရဲ့မျက်နှာအမူအရာကင်းမဲ့တဲ့ပုံစံတွေကအရင်တိုင်းပဲရှိနေသေးတာကြောင့်စိတ်သက်သာရစေမဲ့စကားတစ်လေးဖြစ်ပါတယ်။စူပါကီရဲ့စကားတစ်ကိုနောက်ဆုံးထားပြီးဒီတစ်ပတ်ရဲ့စကားတစ်အကြောင်းအရာတွေကိုဒီမှာပဲရနာပါတော့မယ်။ဒီနေ့မိတ်ဆက်ပေးခဲ့တဲ့စကားတွေကိုလွယ်လွယ်ကူကူနဲ့အခမဲ့ကြည့်ရှုနိုင်မယ့်နေရာတွေကိုကွန်မန့်မှာလမ်းညွှန်ပေးထားတာမို့တွားရောက်ကြည့်ရှုပေးကြပါနောက်ထပ်အကျိုးရှိမဲ့ဇလန်းတစ်ပုဒ်နဲ့အတူပြန်လာခဲ့ပါမယ်။